မင်္ဂလာပါရှင်ကျမဝင်းဒီပါဒီဗီရုံးမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးမှာပါ February 18th ရက်နေ့နေ့လယ်ပိုင်းကမကွေးတိုင်းရေစကြိုမြို့နယ်မှာစစ်ကောင်စီတပ်သားတွေဒရုန်းနဲ့ပုံကျဲတိုက်ခိုက်ခံရပြီး9ယောက်ထက်မနည်းအပြင်းထန်ဒဏ်ရရှိခဲ့လို့ရေစကြိုပကပကနေသိရပါတယ်ရေစကြိုမြို့နယ်ရှင်မတောင်တောင်ဘုံကိုလူစားလဲပြီးအင်အား ထက်တို့ရွာနဲ့ချင်းရကုန်းရွာကြားမှာဒေသကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေကဒရုန်းနဲ့အင်အားကဘုံဒီ၅လုံးဖြုတ်ချပြီးတိုက်ခိုက်ခဲ့တာလို့ရေစကြိုပကပကောင်ဆောင်ရဲဘော်ဝေကြီးကDVB ကိုပြောပါတယ်အဲ့ဒီတိုက်ခိုက်မှုတွင်စစ်ကောင်စီဘက်ကခုနှစ်ယောက်ထက်မနည်းအပြင်းထန်ဒဏ်ရာရရှိသွားပြီးလူနာတွေကိုတော့ခမရ298ကိုပြန်နဲ့ဖော့ကားတစ်စီးနဲ့တင်သွားကြတယ်လို့စုံစမ်းသိရှိရပါတယ်အဲ့
ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ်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 ဒီနေ့ကတော့ဒီနေ့ပဲဖြစ်ပါတယ
teacher at Team United Lo, Sigam Zibagalet and Tobianamu to Yadi Bausche. Magui say Pum Munene, Bakogu Munega, Jayarigo, Sigamzi, Dedriga, sit down the town Toby, layers that I take a piercing redre. Pidu Natang Winjaha, near some water Piani Abbey. Did that Gagway, Depere, Yai, Tuscan to Kule, when you are singing Kayarello, say Pum Yawan Pidu Gagway, Depuega Piovare. Sigamzi sit down Nakoga Favorilla, Sadoyanigani, Sachayani, layers that I sit down Tony Rapiabi, say Pum Mune, Jabi, Jayo, and Alpamashire. Did that Gagway, Yai, Scan to Kugo, Lenaji, Lenangarin, Pieka, when you are singing Gelo. Did that Gagway, Scan to Kut, Lello, Song Shongayarello, and SB Depuega, Trine, Bianjai, Dawingan, Duringa, Suvare. Dabi, Sigamzi, Sijanga, Dangua, Ma, Jayuarego, Lenaji, Lenangere, Yantan, Pika, Wayau Kabi, Eri Jayuare Mashire, Say Akang Donze, Nuan Nagane, Aindong Pisiri, Shringwe, Potem Pisiregule, Fogarine, Tesandore, Lupiovare, Sijang Togere, Lia Dagaladre, Dida can be do Natang Winjanga, Ne in Sunkabi, Tabi Niarajang, Dida can be do Gagway, Tapuriga, Sane Kane, Nia Tangwene, Season Baitabime, Sibi Shangriga, Mialo Najang, Leshi Sane Kane, Siwari, Lu and Nire Lule, Sapium Yawan Bidu Gagway, Tapu NSB Gatopi and Tavarishin. Kalambu Dida Gani, Miku Ata Niare, Shago Dinani, Yang Chabu, Keke Shiredre. Sunny cap, yellow labby, Mimiro didago, son quani yabare, didringo, hana bibo tavareche. Jump down Nayanugo chumpoutare, Ludwa Lenjin Liriga the same. Nayaki gani, Nayaki tea. Down jaw lensho near Mita Surigo, Kaulan Pumune. Panla giwa gani, Chalalo or giwa tea to me yama pibare. Gubig de amima de yon nesa. Shinko yu a niga nesa giggle beta kere dra. Did I a wingwea dinan pide shout go dinan with the old nangango dimpo kekept labare? Dajan de ogun sirigo atani are nesa dida giwarima. Sauni kekepu lare dra. Lisu lumu miaso bawende dida can do ha. Buddha o mugu top di la jaraba. Aku Buddha on sida di. Lamba said to Yele Macon, Yeka Azazaya, Kepilu, Budaun, Sidor Piba. And that they dug a chain a yard, Donya, Luza Bidoma Nene Dane Apusha, Mushibu, Donya Luile, Dane Lale Pitado, a Kedodoro Miaval. So go let's say the Dabeme Yon Yamenea. Nessa Pitalu a young lame a simi pibu pinity. A mean be lit on Joma bought their shop goggle. Lunker and Ninasega, Count Lampu Tane. Be to say a puega usambi. They all go near in it, did I can't down do rego, poop bounce a bee. Shop go dinango can try snin as I puse a care up your barin. Shall go go, the yo yo ya hilia rima, hilka and moi giant pit, don't be jadalo. Dying si rimale, don't be jalo, bien le, where you need jaraba.
ชาวโกยาดียาวลายตะยุกคอมมูนิโกเปลี่ยนยาวบีตะยุกกานีสังกะอสสาเสียเนี่ยอะต้องส่งดิโกเปลี่ยนแลเวอยู่อะต้องอยู่จาราဖြစ်ပါတယ်ตะยุกမြန်မာ 23 ကချင်းနဲ့ခုချင်းနဲ့ကရန်ကွာတယ်ဟိုအရင်ကဆိုတော့ဟိုဘက်ကဂိတ်ဖွင့်လို့အဲဆန်တို့စားစီရဘူးနော်အဲအကုန်လို့တခါလေးဝေပြီးမှတင်းနေစာဝေပြီးမှစားလို့ရတယ်အခုတော့ဂိတ်ပိတ်ထားရဆိုတော့ဆန်လည်းမရှိဘူးစီလည်းမရှိဘူးဝေမဲ့နေရလည်းမရှိဘူးအရင်ခက်ခဲဆန်ပြုတ်ဒီချင်းနဲ့စားနေရဟုတ်တယ်ဒီတာခံတွေအတွက်စန္ဒယိခအခက်ခဲဖြစ်လာစီတာကလမ်းပန်းဆက်တွေရေအခက်ခဲကအဓိကပါဝင်ပ
ဒီနေ့ကတော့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 
ူကြရတာဖြစ်ပါတယ်တော့ဟာငါတို့ဒေသမှာတော့နော်မဆိုင်လို့မဖြစ်ဘူးလေနော်အဲတောင်ရလုတ်မယ်ဆိုရင်လည်းစဘာများမထက်အဲတည့်ရနာလည်းများမထက်ဘူးဆိုရင်တော့ဒီစကောင်လုတ်ပြီးနေကနေတော့အဲစားလဲနည်းနည်းပါပါဦးလေစားဖို့တောက်ဖို့လည်းစားရတာပေါ့အဲဝင်ဝင်လည်းနည်းနည်းပါပါတော့ရှိတော့ရှိတယ်ဒါပေမဲ့ဆိုရင်လည်းဒီချားမှာတော့လာလည်းမပေါ့အဲတရုတ်ပြည်ဖက်နေလဲလမ်းပစ်ထားတဲ့ဆိုရင်တော့နော်နည်းနည်းအဲ့လိုဖြစ်တာပေါ့လေကြာပြင်ခေါလံမှုချာနေပြီးသူစစ်အနေနဲ့ရှောက်ကောတည်ယူရေးလမ်းကြောင်းကိုထိန်းချုပ်ထားသလိုခေါလံမှုမြို့ကိုရောက်ရှိလာတဲ့ရှောက်ကောတွေကိုပြီးသူစစ်ပိုင်ကားတွေနဲ့တယ်ဆောင်ပြီးနောက်ပြီးသူစစ်စခန်းမှာအလေးချိန်ချိန်ပြီးတပိတ်တာကို7300နုံနဲ့ပြီးစားဖြတ်ပြီးအခွန်ဆောင်ကြရပါတယ်။နေဆက်ပိတ်လိုက်ပြီးတဲ့နောက်ပိုင်းမိခုံနေရတဲ့ဒိဒါချွတ်ကုံဈေးကွက်မပြောက်ဖို့နဲ့ဒိဒါခံတွေခက်ခဲရုန်းကန်နေရပေမဲ့ခေါလံဖူးဒိဒါစစ်ကောင်စီအဖွဲ့ဝင်တွေကတော့လူဦးရေ9000ကျော်မိခုံနေရတဲ့ဒိဒါတွင်ဝင်ငွေရတည်ငံလုပ်ငန်းပေါ်မှာတစုံတရာဆောင်ရွက်ပေးနိုင်တာမရှိပဲလာမချီရဆိုင်းပုတ်တွေကဒါနေရအနှံ့တွေ့မြင်နေရပါတယ်။လမ်းပန်းဆက်တွေရဲ့အခက်အခဲကြောင့်တည်ငံဈေးကောင်းပေမဲ့တောင်သူတွေမှာအကျိုးအမြတ်မခံစားရတဲ့အပြင်စာနဲ့ရိတ်ခါအကြက်အသေးနဲ့ရင်ဆိုင်လာရတာကြောင့်ဒေသခံပြည်သူတွေဟာမိမိအရက်ဒေသကိုစွန့်ခွာချက်သွားနေရပါတယ်။ကျမဟန္နာပါ။ DV ရုံမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့ရပါပဲဖြစ်ပါတယ်။အားလုံးကျေးဇူးတင်ပါတယ်ရှင်။ကျမကတော့ဝင်တီပါ။